လေးဒူလာရဲ့အောက်ထွက်ပြေရှင်တထိတ်ထိတ်ခုန်နေသွေးကျေရင်းရင်ငိုချင်သေးရဲ့သူပြောတယ်စကားများတကယ်ဆိုဘသူမှမကြားခံစားရစိတ်ညစ်လို့သာယူသွားမှာတနွေပြီးတော့မောပေါ်နည်းနည်းကလေးသူရောက်တယ်ဒီနေ့မှာနှပြတော့ပါမျိုးလေးလို့ထားလေ